လက်ရှိနိုင်ငံတော်ကဒေသတချို့မှာအပူချိန်အမြင့်ဆုံးရောက်လာတဲ့အခြေအနေနဲ့အတူအဲ့ဒီဒေသတွေမှာတိုက်ပွဲတွေကြားစစ်ရှောင်နေရတဲ့ဒေသခံတွေရဲ့ကျန်းမာရေးထိခိုက်မှုတွေနဲ့ရင်ဆိုင်နေရတဲ့အခက်အခဲတွေကိုပြောပြပေးပါမယ်။ကျွန်တော်မောင်သိန်းပါ။အခုဧပြီလထဲမှာပဲမြန်မာနိုင်ငံအလဲပိုင်းကစကိုင်းတိုင်း၊မကွေး၊မန္တလေးနဲ့ကယားပြည်နယ်တွေဘက်မှာနေအပူချိန်တွေမြင့်တက်နေတာကြောင့်စစ်ဘေးရှောင်တချို့တေဆုံးမှုရှိသလိုအခက်အခဲတွေပိုဖြစ်နေကြပါတယ်။စကိုင်းမကွေးနဲ့မန္တလေးတိုင်းတွေမှာတော့နေအပူချိန်တွေမြင့်တက်နေမှုဟာ40ဒီဂရီစင်တီဂရိတ်ကနေ45ဒီဂရီစင်တီဂရိတ်ထိရှိနေပြီးအရင်နှစ်တွေထက်အပူချိန်မြင့်တက်နေတဲ့အခြေအနေတွေဖြစ်နေပါဗါအလားတူပဲကယားပြည်နယ်ကဘော်လက်ခဲနဲ့ဖားဆောင်မြို့နယ်တွေမှာဆိုရင်အပူချိန်တွေ40ကျော်အထိတိုးလာနေတယ်လို့မိုးလေဝသပညာရှင်တဦးကပြောပါဗါအဓိကတော့လေပိုင်းပေါ့လေပိုင်းဟိုနောက်ဆိုရင်ဟိုနည်းနည်း extend ဖြစ်သွားတာကအဲဒီစကိုင်းတိုင်းလို့တိုင်းနိုင်ငံရဲ့အထက်ပိုင်းမှာပုံမှန်တိုင်းနိုင်ငံဒေသကြီးအောက်ပိုင်းကဒေသတွေတော့မန္တလေးမကွေးအဲ့ဒီဒေသတွေကဒါမြန်မာပြည်ကအပူဆုံးဒေသတွေပုံနည်းနည်းတိုးလာတာဒီနေ့နည်းနည်းဆက်ပြီးနေရလာတာကတိုင်းနိုင်ငံဒေသကြီးအထက်ပိုင်းကဒေသတွေပေါ့တော့အဲ့ဒါတော့ပုံရင်းနည်းနည်း extend အပူချိန်မြန်မာမှုတွေနည်း extend ဖြစ်လာတယ် area ချေလာတဲ့သဘောပေါ့နော်ဒါကတော့ဒါရာသီဥတုကြောင်းနေတာဘာကြီးပုံမျိုးလားဒါတွေထည့်ဆင်းစားမှာပေါ့နော်အပူချိန်ကတော့အဲ့ဒါအများဆုံးပဲပေါ့နော်အဲ့အလဲပိုင်းတွေအလဲပိုင်းတွေအဲ့ကျွန်တော်တို့နောက်ဖူတဲ့နေရာတစ်ခုရှိသေးတယ်ကျွန်တော်တို့ကအလိုလိုမတင်တာတရားတရားတင်နေတော့အခုဘောလက်ခဲလို့ပါဆောင်လို့ဆိုနေတူတယ်အလဲပိုင်းနေနေတော့လိုက်တယ်အဲ့ဒါသူလည်းပူတာပဲဒါအပြင်တခြားတိုင်းနဲ့ပြည်တွေတွေမှာလည်းအပူချိန်စံချိန်တင်မမြင့်တက်ပေမဲ့ခရမ်းလွန်ရောင်ကြီးတွေမြင့်မားနေတဲ့အတွက်ဂယုစိုက်ကြဖို့လိုအပ်တယ်လို့စက်ပြောပါတယ်ဒီလိုအခြေအနေမှာတော့နေအပူချိန်အမြင့်ဆုံးဒေသတွေပါသလိုစစ်တပ်ရဲ့အဖိနှိပ်ဆုံးစကိုင်းတိုင်းတွေကဒေသခံတွေကတော့အကာအကွယ်မဲ့စစ်ပြေးနေရခြင်းလည်းဖြစ်နေပါတယ်စစ်ဆောင်နေရသလိုစစ်ဆောင်တချို့ဟာကွင်းပြင်ကြီးတဲ့မိုးကတဲထိုးပြီးနေရတဲ့အတွက်ကျန်းမာရေးပြဿနာတွေကြုံနေရပြီးဆေးဝါးနဲ့အမိုးကာတွေလိုအပ်နေတယ်လို့စစ်ဆောင်ကူညီသူတွေကပြောပါတယ်အခုချိန်လိုအပ်တာကတော့အမိုးကာပေါ့အဲရကျွန်တော်တို့တွေကဒီလိုမျိုးမီးလောင်သွားရင်ဘယ်သူမှလည်းချက်ချင်းဆောင်မပေးနိုင်ကြအောင်အဲ့လိုမျိုးဆိုတော့သူတို့မှဟိုမှသွားနေရဒီမှသွားနေရပြီးတော့ဒီအညာဒေသကပူဆိုးတယ်ကျွန်တော်တို့နေတဲ့နေရာဆိုတော့ကျွန်တော်တို့နေတဲ့နေရာမှာဆိုရင်မီးလောင်သွားပြီးဆိုတော့သူတို့မှနေစရာမရှိဘူးတောင်မြင်ထိထိရဲမှာပေါ့အပင်တပင်မှမရှိတဲ့နေရာမှာသူတို့မိုးကတယ်လီထိုးပြီးနေရတယ်အရန်ကိုပူတယ်ပေါ့ကြာပြောရမလို့ညာဘက်တော့ပဲနေလို့ကောင်းတဲ့အနေဒါလေးလိုက်မိုးလိုက်မှာသူတို့မတွက်လူရာကတော့လူအပ်ချက်ကတော့ဟိုသူတို့တွေကကိုကိုရဖြစ်နိုင်နေတဲတလုံးကတော့ခုချိန်မှာအမြန်ဆုံးလိုအပ်ပါတယ်အဲ့ဒါလေးပဲကျွန်တော်တို့ကတောင်းဆိုချင်တယ်တဲနဲ့စေဝါပေါ့ဒီလက်မှာဆိုစေဝါလည်းခဲရင်းနဲ့ကျွန်တော်တို့မှာဝယ်ဖို့ပြုဖို့ဆိုတာအညာဒေသမှာကစေဝါရေအမိုးကရေဒါပဲအဓိကလိုအပ်တစ်ဖက်မှာလည်းဒီလိုအပူချိန်တွေများနေတဲ့အတွက်စစ်ဆောင်ပြည်သူတို့ဖြားနာမှုတွေတေဆုံးမှုတွေရှိနေပါတယ်ပြီးခဲ့တဲ့ရက်ပိုင်းမှာပဲစကိုင်းတိုင်းခင်ဦးမြို့နယ်ကဒေသခံပြည်သူ 2,000 ကျော်စစ်ဆောင်ပြေးရတဲ့အတဲအသက် 80 ကျော်အရွယ်အဖွားတဦးဒီရက်ပိုင်းနဲ့တေဆုံးခဲ့တယ်လို့သိရပါတယ်ဒါအပြင်အပူချိန်မြင့်တက်မှုရဲ့နောက်ဆက်တွဲအနေနဲ့ရေရှားပါမှုတွေလည်းဖြစ်လာပြီးရေရှားပါမှုကြောင့်ဝမ်ပြက်ဝမ်ရှော့ယောဂါအပါအဝင်ကျန်းမာရေးပြဿနာတွေရင်ဆိုင်လာနေရတယ်လို့စစ်ဆောင်တွေနဲ့စစ်ဆောင်ကူညီသူတွေကပြောပါတယ်ဒီအခြေအနေတွေကြောင့်ကလေးတငယ်တွေတက်ကြီးရွယ်ဦးတွေကိုဝင်ဆောင်တွေမတန်ဆွမ်းသူတွေစစ်ဘေးရှောင်ပြည်သူတွေနဲ့အိုးမဲ့အိမ်မဲ့တွေနေရောင်အောက်မှာအလုပ်လုပ်ကံရသူတွေဟာကျန်းမာရေးထိခိုက်နိုင်ခြေပိုများသူတွေဖြစ်တယ်လို့ကျန်းမာရေးအဖွဲ့အစည်းတွေကသတိပေးထားပါတယ်အဲ့ဒီအတွက်ကျမ်းမာရေးအဖွဲ့အစည်းတွေနဲ့ဌာနတွေကထုတ်ပြန်တဲ့အပူဒဏ်ကာကွယ်ရေးနည်းလမ်းတွေနဲ့နှိုးဆော်ချက်တွေကိုလိုက်နာဖို့လိုအပ်တယ်လို့သတိပေးကြပါတယ်။ဒီမကောင်းဖြစ်ပြီဆိုရင်တော့ဘယ်လိုလက္ခဏာတွေဆိုမူဝေတာအားနေတာစိုးရင်ပူပန်တာအလွန်မင်းရေစားတာခေါင်းကိုက်တာဒါတွေကိုခံစားရတယ်ဆိုရင်တော့ကိုယ်ကအကူအညီရရှိဖို့ကြိုးစားရမယ်။ဖြစ်နိုင်မယ်ဆိုရင်အေးတဲ့နေရာကိုချက်ချင်းရွှေ့ရမယ်။ကိုယ်ပူချိန်တန်းရမယ်။ရေဓာတ်ဖြည့်ရမယ်နော်။ကြွတ်တက်တာကတနာရီထက်ပိုပြီးခန်းစားရမယ်ဆိုရင်တော့စေကူတာမှုခံယူဖို့လိုတယ်တကယ်လို့ယောဂလက္ခဏာတွေကမသက်သာပဲဆက်ရှိနေမယ်ပိုပြီးဆိုးလာမယ်ဆိုရင်တော့ဆရာမနဲ့ပြသရမယ်အဲဘလူဟာတွေလဲဆိုရင်တော့ပေါ့နော်တယောက်ကအသားရေခြောက်ပြီးတော့ခေါင်းကရမ်းပြောတာတက်တာသတိလစ်တာဒါတွေကိုခန်းစားရမယ်ဆိုရင်ဆရာဝန်ဒါမှမဟုတ်ဒီအမ်ဘူလန့်ပေါ့နော်အရေးပေါ်ကချက်ချင်းခေါ်ရမယ်ဒီတကယ်လို့ကျန်းမာရေးဝန်ထမ်းဆရာဝန်မလာခင်အရေးပေါ်ကမလာခင်ကိုကလူနာကိုအေးတဲ့နေရာကိုရွှေ့ထားရမယ်လူနာရဲ့ခန္ဓာကိုယ်ကိုအလျားလိုက်ထားပြီးတော့အောက်ပိုင်းကိုမြှင့်ထားရမယ်ပြီးရင်အဝတ်အစားတွေကိုချွတ်ပြီးတော့အေးအောင်ပြုလုပ်ပေးရမယ်။လေပင်၊ဂျိုင်းနဲ့ပေါင်ချံတွေမှာရေခဲအိတ်တွေထားပေးရမယ်။ပြီးတော့ရက်ခတ်ပေးရမယ်။အဲသတိထားမှာတော့ပါရာစီတမောလို့ဆေးတွေပေါ့နော်။ကြိုက်ခက်ပြောက်ဆေးတွေအပူချဆေးတွေမတိုက်ရအောင်နော်။ဘာကြောင့်လဲဆိုတော့ဒါကအပူဒဏ်အန္တရာယ်ခံစားနေရတာလေ။ဒါဆေးတွေနဲ့သွားတိုက်လို့မရအောင်။တကယ်လို့လူနာတတိလစ်လူနာသတိလစ်နေပြီဆိုရင်တော့လူနာကိုဘီချေဆောင်ဘီတဆောင်အနေထားမှာထားမှာဖြစ်ပါတယ်ဗျ။ဆေးဘေးရှောင်စခန်းတွေဒုက္ခသည်စခန်းတွေမှာဆိုရင်တော့ဆေးဘေးသင့်ပြည်သူတွေအနေနဲ့ဒီရေကောင်းရေသန့်ရရှိဖို့တကူရေသန့်ရှင်းဖို့ပတ်ဝန်းကျင်နဲ့အိမ်သာသန့်ရှင်းဖို့အထူးအလေးထားဖို့
လိုပါလိမ့်မယ်ပေါ့ဒီလိုအပူချိန်မြင့်တက်လာတဲ့ကာလတွေမှာလေပြင်းတိုက်တာမိုးသီးကြေရာတွေစတဲ့ဖြစ်စဉ်တွေလည်းဖြစ်တတ်ပြီးယမန်နေ့နဲ့ဒီကနေ့မှာမြန်မာနိုင်ငံရဲ့အလဲပိုင်းအပါအဝင်တချို့ဒေသတွေမှာမိုးသီးကြေတဲ့ဖြစ်စဉ်တွေလည်းဖြစ်ခဲ့ပါတယ်ဒါပေမဲ့ဧပြီလကုန်နဲ့မေလဇန်ပိုင်းမှာမိုးရွာနိုင်ခြေရှိလို့အပူချိန်တွေရော့ကျနိုင်တယ်လို့ပညာရှင်တွေကခန့်မှန်းကြပါတယ်2023ဧပြီလ10ရက်အထိမြန်မာနိုင်ငံတဝန်းမှာပြည်တွင်းနေရစွန့်ခွာထွက်ပြေးနေရသူဥယေ 1.8 သန်းကျော်ရှိလာပြီးအဲ့ဒီထဲက 1.5 သန်းဟာစစ်တပ်ကအာဏာသိမ်းယူမှုအပြီးမှာဖြစ်ပေါ်လာတဲ့ပဋိပက္ခနဲ့မလုံခြုံမှုတွေကြောင့်ဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကထုတ်ပြန်ထားပါတယ် DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ခင်ဗျာ Thank you.